မင်္ဂလာနဲ့နေခင်ပါလာပါတဲ့ယူနေနေသားတဲ့နေတဲ့နေကိုစောင့်နေပြီးကြည်လင်တဲ့ရေနဲ့အပြာရောက်ကောင်းကင်ကြားမှာတက်လက်သွားလာတဲ့နေလိုင်းရင်စိတ်တကြနေတဲ့စိနေစိထားကိုလမ်းပါยูนันลูกขอได้บัวမျိုးရှိပါတယ် Good morning ยูนัน